အားလုံးလူရဲ့ဆန္ဒပြကြပါစေလို့နော်ဒီနေ့ညမှာကျွန်တော်ရဲ့ live season ကိုစမြော်ကြီးရှင်နေတဲ့ပိသက်တွေအတွက်အလွန်လက်ရှင်စေတဲ့စွန့်ကပ်တူတဲ့မင်္ဂလာအကြောင်းကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်လက်လာပါပိတ်ဆို့နေတဲ့လက်မရှင်ဘူးနော်အခက်ခဲတွေရှိနေတဲ့အယောင်ဝယ်တွေပါနေတယ်ဝင်ဝယ်တွေပါနေတယ်လက်ပိတ်နေတယ်ဆိုတဲ့သူတွေအတွက်ကျွန်တော်ဒီနည်းလေးကိုပြောပြပေးပြီးအာသိလက်ရှင်တာပဲနော်ဒါကလွယ်ပြီးတော့သိကိုအကျိုးထူတာပဲအာဒီနည်းလေးကလူတိုင်းလုပ်လို့ရရဲ့လားစသည်အားဖြင့်အကြောင်းပြန်လာတဲ့အကျိုးထူရဲဆိုတဲ့စကားသံတွေများစွာကြားပါတယ်ဒါကြောင့်ကျွန်တော်လည်းရင်းနှီးတဲ့မိတ်ဆွေတော်တော်များများလဲအဲ့ဒီလက်ရှင်စီတဲ့စွန့်လူမင်္ဂလာလေးနဲ့ရင်းနှီးပြကြပါဦးအဲ့တော့ဒီစွန့်လူမင်္ဂလာလေးကိုကိုကိုယ်တိုင်လဲပူဇော်ခြင်းကန့်တူခြင်းအပြင်လဲအလွန်လက်ရွှဲစေသလိုကိုယ့်ရဲ့မိတ်ဆွေတွေဆွေမျိုးတွေတငယ်ချင်းတွေကိုလဲနော်တနည်းအားဖြင့်တဆင့်လမ်းညွှန်ပေးခြင်းအပြင်လဲအားလုံးအတွက်အကျိုးထူးမြတ်ရှိစေတဲ့နည်းစနစ်ကလေးဖြစ်ပါတယ်။ဒါကြောင့်ကျွန်တော်မိတ်ဆွေများလက်လာပါပိတ်ဆို့တဲ့အဟံတားတွေကလွတ်မြောက်ပြီးတော့ကံပွင့်လက်ပွင့်လက်ရွှင်ကဇီးအောင်ကောင်းဝင်ငွေကောင်းဖို့လို့အတွက်ဒီနေ့ညအလွန်စွမ်းနဲ့လက်ရွှင်စီရာစွန့်မင်္ဂလာအလူကုသူတွေအကြောင်းပြောပြပေးမှာပါနော်အဲ့တော့တစ်ခါတလေမှာကျွန်တော်တို့ဗီဒီယိုကနေလက်ပိတ်တယ်ဆိုဧည့်သည်မလာတော့ဘူးပေါ့နော်အကြောင်းကြောင်းနဲ့မလာဖြစ်တာချိန်ထားပြီးလည်းမလာဘူးဆိုရင်အဲ့ဒီစွန့်လေးကြိုက်တဲ့လူတွေအုံအုံထတယ်ပြာပန်းခန့်အောင်စီရလူတွေအများကြီးကိုရောက်လာတယ်ပေါ့နော်စွန့်လက်ပွင့်အောင်စွန့်ကပ်မယ်ဈေးရောက်ကောင်းစွန့်ကပ်မယ်ပေါ့ပြီးတော့ကိုယ်မှခက်ခဲကြံ့ကြာနေရတယ်အပိတ်ပင်တွေအားလုံးလွတ်သွားအောင်ခန္ဓာတွေအလုံးလွတ်သွားအောင်စွန့်ကပ်မယ်ပေါ့နော်။ကဲဘလို့ကပ်ရမလဲဘလို့ယူရလဲဘာလို့ရလဲဘာလို့လုံလဲဆိုတော့ကိုကအခက်အခဲတွေများနေရဆိုရင်ညာဘက်မှာသောလောကထွတ်တာတပ်ပိညုမြတ်စွာဘုရားရှင်နဲ့လက်အရာတွင်အထုပူဇော်ရပါသောရှင်သူရိယန္တာမြတ်ကြီးတို့အားတပည့်တော်သည်နတ်ဖြံမနဲ့တွင်ပြားရည်အာယုဇွန်ကပ်လူပူဇော်ရောင်ပါမည်ဖျားတပည့်တော်လှူဒန်းသောပြားရည်အာယုဇွန်ကိုသောလောကထွတ်တာတပည့်သူမြတ်စွာဘုရားရှင်နှင့်ယန္တာရှင်မြတ်ကြီးဖြစ်သောရှင်သီဝရိယန္တာမြတ်ကြီးတို့မှအလူခံတော်မူပါဘုရားဆိုပြီးတော့ပထမဦးဆုံးညမှာညပိုင်းမှာဘုရားနဲ့ရှင်သီဝရိယန္တာမြတ်ကြီးကိုဆွံ့ကပ်ပူဇော်မယ်ဆိုပြီးတော့ရှောက်တာကြောရတယ်အကယ်၍ကိုယ်မှာရှင်သီဝရိယန္တာရုပ်ပွားတော်မင်္ဂလာရှိတယ်ဆိုရင်တော့ရှင်သီဝရိယန္တာမြတ်ကရုပ်ပွားတော်မင်္ဂလာမှာကပ်ပါအကယ်၍ကိုယ်မှာရှင်သီဝရိရန်နာရုပ်ွားတော်မင်္ဂလာမရှိဆိုရင်ဓာတ်ပုံရှိရဆိုရင်ဓာတ်ပုံမှာကပ်ပါဓာတ်ပုံလည်းမရှိဘူးဆိုရင်တော့မြတ်စွာဘုရားရှင်ကိုစွန့်တပွဲပြီးတော့ရင်ရန်နာမြတ်ကြီးကိုစွန့်တပွဲရည်စုပြီးတော့ကန့်ကန့်ရမယ်စွန့်ရတော့အလွန်လွယ်ပါတယ်စွန့်ပူပူပေါ်မှာပြားရည်ဆန်းရမှာပါပြားရည်ကသူ့ကိုနယ်လဲမနေအောင်မှွေလဲမမှွေအောင်အပေါ်လေးကနေပြီးတော့ဒီလိုဆန်းရမယ်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဟာပြားရည်ဆန်းသောစွန့်မင်္ဂလာလှူဒန်းပါတယ်နောက်စွန့်တပွဲမှာပြားရည်ဆန်းမယ်အပြားရဆန်းတဲ့ဆုံးလည်းပဲရှင်သီဝရိယန္တာမြတ်ကြီးအားနော်ရှင်သီဝရိယန္တာမြတ်ကြီးကပြားရဆန်းသောဆုံးလူရမ်းပါသည်ဗျာလို့ဆိုပြီးတော့ကတ်လှူရမှာပေါ့နော်ပြီးရင်မြတ်စွာဘုရားရှင်ကိုတောက်တော်ရေးကျမ်းတစ်ခွက်ယန္တာရှင်သူမြတ်ကြီးဖြစ်တဲ့ရှင်သီဝရိယန္တာမြတ်ကြီးကိုတောက်တော်ရေးကျမ်းတစ်ခွက်လှူရမ်းမယ်အဲ့လိုလှူရမ်းပြီးရင်သုံးလောကထွတ်တာသဗ္ဗညုမြတ်စွာဘုရားရှင်ကပြားရဆန်းသောဆုံးလူတိုင်းရသောကောင်းမှုကြောင့်၎င်းရှင်သီဝရိယန္တာမြတ်ကြီးအားပြားရည်ဆန်းသောစွန့်လူတိုင်းရသောကောင်းမှုကြောင့်၎င်းမြတ်စွာဘုရားရှင်ဟာရည်ချမ်းတော်ကပ်လှူရသောကောင်းမှုကြောင့်၎င်းရှင်သီဝရိယန္တာမြတ်ကြီးဟာရည်ချမ်းတော်ကပ်လှူရသောကောင်းမှုကြောင့်၎င်းဘုရားတပည့်တော်၌ကြုံတွေ့နေသောခက်ခဲသည့်ကိစ္စများအဘိယေဆုများအဟံတာများအနှောက်အယှက်များအလုံးတို့သည်ပြည့်ပြည့်လွတ်ပြောက်၍ယနေ့မှစပြီးဝမ်းမြောက်ဝမ်းသာအောင်မြင်ခြင်းများစွာတို့သည်အမှန်မဟုတ်ချအကျိုးရှိစွာရပါလိမ့်ဖြစ်ရပါတော့။အဲ့တော့ကိုယ်ကဗီဒီယိုကမ်းဖွင့်နေဆိုလဲရှင်သီရိယန္တာမြတ်ကြီးကိုဆွံ့ကပူဇော်သောကြောင့်တပည့်တော်ဤဗေဒင်္ဂန်သည်လက်လာပအရာတွင်သူမတူအောင်အပရိသတ်စီကား၍အောင်မြင်ရပါစေဖရာပါ။ကိုယ်ကစရုတိုင်ဖွင့်နိုင်တဲ့ရှင်သီရိယန္တာမြတ်ကြီးကိုပြားရည်ဆန်းသောဆွံ့ကပ်လူသောကြောင့်ဤစရုတိုင်သည်လက်လာပအရာ၌သူမတူအောင်လက်ပွင့်၍ဈေးဝယ်သူများနေညာမပြတ်စီကား၍အောင်မြင်ရပါစေဖရာ။ရောင်းမထွက်သောပစ္စည်းဟု၍မရှိရဘဲရောင်းလိုသောပစ္စည်းမှန်သမျှအမှန်မဟုတ်ချအလင်းမြန်ရောင်းရပါစေဖရာပေါ့နော်။သုံးလေးနှစ်လောက်အယောင်ထိုင်းနေတဲ့ပစ္စည်းတော်ရောက်ထွက်ပါတယ်။ဈေးဝယ်သူတွေစီကားပါတယ်။ဗေနေမင်းသူတွေစီကားပါတယ်။ငွေကြီးခက်ခဲနေတဲ့ကိစ္စတွေပြင်းလဲပါတယ်။
စီးပွားလက်လာပါကိစ္စတွေအတွက်လက်ပွင့်ပါတယ်အဲ့တော့ပြားရည်ဟာတာမန်မဟုတ်ဘူးဂမ်ဘီယာအလွန်ဆန်တဲ့เนาะအဟာရလှူဝဲဖြစ်တယ်เนาะတီတာလွင်လာရှင်သွေးရန်နာမှာရန်နာရုပ်ပွားတော့ရှိပါတယ်တဲ့နေတိုင်းဖျားဆွန်ကတိုင်ရှင်သွေးရန်နာဆွန်ကပါတယ်အဲ့တော့ဘယ်နည်းကိုကတ်မှလဲပြားရည်ဆွန်လို့เนาะမေးစရာရှိတယ်မိမိရဲ့မွေးနေ့မနက်မှာကတ်မှာအဲ့တော့မိမိမွေးနေ့ရဲ့တရက်အကြိုညမှာစွန့်ကတ်မယ်ဆိုတော့ရှောက်ထားရမယ်ကြိုတင်ရှောက်ထားရမယ်တကယ်မွေးနေ့မနက်မှာတော့ပြားရည်စွန့်နဲ့စွန့်ကတ်ရပါမယ်စွန့်ကတ်ရမယ်နော်ပြားရည်ကအတုနဲ့ဖြစ်နေဖြစ်လားအစင်းနဲ့ဖြစ်နေဖြစ်လားပလင်းတွေကပြားရည်နဲ့ဖြစ်လားဇီးတွေကပြားရည်ဝင်ဖြစ်လားပြားရည်အစစ်ကိုရှာပြီးမှလောက်အောင်မလားမမင်းနဲ့ပြားရည်ဖြစ်သွားရင်ရပြီဇီးတွေမှရောင်းတဲ့ပလင်းတွေကပြားရည်လည်းရတယ်လက်ဆောင်ပြီးလို့ပြားရည်ဆိုရင်လည်းရတယ်ပြားရည်လို့ဆိုတဲ့လူဝဲကိုစုံပေါ်မှာစမ်းမိလူနိုင်ကိုပဲအလူကုသိုလ်မြောက်ပါပြီလို့နော်ဒါကြောင့်မလို့အကုန်ကြလဲသက်သာတယ်တကယ်လဲကုသိုလ်ဖြစ်တယ်နောင်တန်တရားနိဗ္ဗာန်ထိတော်အထောက်ပံ့ဖြစ်နိုင်တယ်ကြားရည်စွန်းကိုမိမိမွေးနေ့မနက်စောစောမှာမြတ်စွာဘုရားရှင်နဲ့ရှင်သီရိယန္တာမြတ်ကြီးကိုတကယ်ပူဇော်ကတ်လူပြီးတော့ဆုတောင်းပြုကြည်စမ်းပါကိုဘဝအတွက်ကြားရည်စမ်းတဲ့ခီးတွေကြားရည်စမ်းတဲ့ဘဝတွေကြားရည်စမ်းထားတဲ့ချိုးမြိန်မှုတွေကိုတကယ်လက်တွေ့ရပါလိမ့်မယ်အလွန်လဲလွယ်ကူပါတယ်เนาะဒီဘက်ကိုတည့်ရကျိုးစားအားထုတ်ပြီးဆောင်ရွက်ကြည့်စမ်းပါအကျိုးထူးပါလိမ့်မယ်เนาะကဲမနေ့ကညမှာလဲကျွန်တော်တို့ဒီလိုပဲ9နာရီကြာရင်ဝမ်းမြောက်ပျော်ရွှင်စွာပြန်လည်ဆုံတွေ့ကြပါစို့ခင်ဗျာ